ရှစ်သက်ပွဲအောင်မြင်မှုအတွက်အင်ဒိုနီးရှားအသင်းကိုအဓိကရှင်မြန်ကစားသွားရမယ်မြန်မာယူစစ်ခွန်အမျိုးသမီးအသင်းအားလုံးပဲမင်္ဂလာပါမြန်မာအသင်းဟာ2026အာရှဖလားယူစစ်ခွန်အမျိုးသမီးရှစ်သက်ပွဲကိုအင်ရှင်အဖြစ်လက်ခံကျင်းပသွားဖို့ရှိနေတာဖြစ်ပါတယ်မြန်မာအသင်းဟာဂရုစီမှာကြာရောက်နေပြီးအင်ဒိုနီးရှားမကာအိုမွန်ဂိုလီးယားအသင်းတို့နဲ့ရှင်မြန်ကစားသွားဖို့ရှိနေတာဖြစ်ပါတယ်အာရှဖလားယူစစ်ခွန်အမျိုးသမီးရှစ်သက်ပွဲမှာအုပ်စု၈စုပါဝင်ပြီးအုပ်စုတစ်စုချင်းစီရဲ့အုပ်စုပထမရတဲ့ရှစ်သင်းသာရှစ်သက်ပွဲအောင်မြင်မှာဖြစ်သည့်အတွက်မြန်မာအသင်းအနေနဲ့ရှစ်သက်ပွဲအောင်မြင်နိုင်မှုအတွက်အင်ဒိုနီးရှားအသင်းကိုအဓိကရှင်မြန်ကစားသွားမှာဖြစ်ပါတယ်။အင်ဒိုနီးရှားအသင်းဟာပြီးခဲ့တဲ့အာဆီယံယူစစ်ချောင်မျိုးသမီးပြိုင်ပွဲမှာတတိယနေရာလူပွဲထိတက်ရောက်နိုင်ခဲ့ပြီးတတိယနေရာလူပွဲမှာအာဆီယံထိပ်သီးဗီယက်နမ်အသင်းကိုမနက်90အတွင်းမှာသေကစားနိုင်ခဲ့ပြီးပယ်နယ်တီအဆုံးအဖြတ်ရောက်မှသာရှုံးနေခဲ့တာဖြစ်ပါတယ်။ဒါကြောင့်အင်ဒိုနီးရှားအသင်းဟာတောင်းနေတဲ့အသင်းတစ်သင်းဖြစ်သည့်အတွက်မြန်မာအမျိုးသမီးအသင်းအနေနဲ့အုပ်စုအတွင်းမှာအင်ဒိုနီးရှားအသင်းကိုခက်ခဲရှင်မြန်ကစားသွားမှာဖြစ်ပါတယ်။မြန်မာအသင်းဟာအာရှဖလားရှစ်သက်ပွဲစဉ်တွေကိုလာမယ့်အောက်တိုဘာ23ရက်နေ့မှာမွန်ဂိုလီးယားအသင်း15ရက်နေ့မှာမကာအိုအသင်းတို့နဲ့ရှင်မြန်ကစားမှာဖြစ်ပြီး18ရက်နေ့မှာတော့အုပ်စုအတွင်းအတောက်အသင်းသုံးဖြစ်တဲ့အင်ဒိုနီးရှားအသင်းနဲ့ရှင်မြန်ကစားသွားမှာဖြစ်ပါတယ်။မြန်မာယူစစ်ခွန်မျိုးသမီးအသင်းဟာအိမ်ဝင်းမြန်မာပြည်သက်တွေရှိမှဘယ်လောက်အထိလုပ်ပြနိုင်မလဲ။အုပ်စုအတွင်းအတောက်အသင်းသုံးဖြစ်တဲ့အင်ဒိုနီးရှားအသင်းကိုကြော်ဖြတ်ခါတရုတ်နိုင်ငံမှာကျင်းပမယ်အာရှဖလားယူစစ်ခွန်မျိုးသမီးပြိုင်ပွဲကိုဝင်ရောက်ရှင်မြန်ခွင့်ရရှိနိုင်မလားဆိုတာစိတ်ဝင်စားစောင့်ကြည့်ရမှာဖြစ်ပါတယ်။မြန်မာအသင်းဟာအုပ်စုအတွင်းအင်အားကြီးအင်ဒိုနီးရှားအသင်းကိုအနိုင်ယူနိုင်မလား2026အာရှဖလားယူစစ်ခွန်အမျိုးသမီးရှစ်စစ်ပွဲကိုအောင်မြင်နိုင်မလားဆိုတာကောမန့်မှာဝင်ရောက်ဆွေးနွေးပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ